ပေါင်းကြံဖူးစေမိတမ်းကြံဖူးစေမိပူဇော်ပိုက်အချင်းများဖျားကျွန်တော်မြတ်ပုံရတော်ဗီဒင်းဆာရန်နိုင်ထွန်းရောင်းကုန်မြို့တော်မှဇာတ်ဗီဒင်းမြတ်အဖိတ်သမစ်ရှင်ခုနှစ်အတသမြအားလုံးကိုစိတ်ငါပြချမ်းမှချမ်းသာပါစေကြောင့်ဥစ္စာပဏမနောက်ခွန်ဆက်တာအပ်ပါလေမင်္ဂလာပါကျွန်တော်မြတ်ပုံရတော်ဗီဒင်းဆာရန်နိုင်ထွန်းမှာ နတ်ထောင်းနဆနဲ့၄ခုနှစ်မေလ၁၆ရက်မှမေလ၃၁ရက်ငါးလပိုင်းလာကုန်နှစ်ပတ်တာကာလကံကြမ္မာကံစာတာဟော့စလန်လေးကိုဆွေးနွေးဟောပြပေးသွားမှာပဲဖြစ်ပါတယ်ဆရာရဲ့ဗေဒင်မဲ့အပရိသတ်သမစ်ရှင်ခုနှစ်အသားသမီးများမြေကုံမရမဆွေမျိုးသားချင်းများမိမိနဲ့တကွမိတ်ကောင်းဆွေကောင်းမိတ်ဆွေများအားလုံးနာတော်တာဆင်နိုင်ဖို့တနည်းဖြင့်ကောင်းကြောင်ဆိုးကြောင်တည်တည်တိထိုက်တာလေးတွေသိရှိပွင့်ရအောင် line and share ပေးတဲ့မိတ်ဆွေများအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်မင်္ဂလာပေါင်းရဲ့ပြေဆုံးကြပါစေလူရင်းစံတာများပလုံးတော်ဖြေးဝနိုင်ကြပါစေလို့ဆရာအနေနဲ့အထူးဆုံးမောကဆုတောင်းမေတ္တာပို့တာအပ်ပါတယ်ဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်နေနံဒီဒီကံကြမ္မာကံစာတာဟော့စတန်လေးတွေတင်ပြဆွေးနွေးဟောပြောပေးသွားပါမယ်နော်ငါးလပိုင်းမေလ၁၆ရက်ကနေပြီးတော့၃၂ရက် လာကုန်နှစ်ပတ်တာကာလမှာတနင်္ဂနွေသားသမီးရဲ့ကံကြမ္မာကံစာတာဆက်ဆက်တာခိုက်မှာလုံမေးပြဿနာကိစ္စလေးတွေရင်ဆိုင်ဖြစ်ရှင်းရခြင်းရှိတယ်လုံမေးပရိပက္ခကြုံတွေ့ရတတ်တယ်တနည်းဖြင့်မိမိမပြောတော့မိမိမသက်ဆိုင်တော့လုံမေးအခြားကိစ္စရဲ့နှစ်ပတ်သက်ပြီးတော့စိတ်ဆင်းရဲတောကလေးတွေဖြစ်ပြတတ်တယ်အာမခန္ဓာတသက်တိလိုက်တာငွေတိုးငွေယူငွေပေးငွေကိစ္စရဲ့တဲ့နှစ်ပတ်သက်တာထင်မြင်ထင်မှ
တန်နင်းငယ်တွေသားသမီးအထုတ်ခရုပြုပါတရီထားပေးပါတန်နင်းငယ်တွေသားသမီးခင်ဗျာငလိုလာအဖက်နဲ့မြောက်ဖက်မြောက်ရက်မြောက်ပိုင်းဒေသတို့ခရီးသွားတာလာတာခရုဆာရမယ်နောက်ဂျာမားကြီးစာတာပိုင်းနဲ့ပတ်သက်ပြီးဂျာမားကြီးစာတာမှာသွေးတို့နဲ့ပတ်သက်တာလေတို့နဲ့ပတ်သက်တဲ့ဂျာမားကြီးစာတာပိုင်းဂျာမားကြီးစာတာညံဖြစ်နေတယ်ဂျာမားကြီးစာတာညံထက်မှာရှိနေပါတယ်ခရုဆိုင်ပေးပါတတိပြုပေးပါလို့ဇာအနေနဲ့မေတ္တာရက်ခံပါရစေနော်အိမ်တော်ရဲ့နှလုံးသားစာတာဆက်ဆက်တာအိမ်တော်ရဲ့စာတာတင်းမြတ်တယ်ငယ်ရွယ်သူတို့ရဲ့ရှင်းရှင်းမေတ္တာနဲ့ပတ်သက်ပြီးကောင်းကျိုးပြုတယ်မသိမမြတ်မပြေမလည်ဖြစ်နေတဲ့အရှိစာတာတွေအရှိကံတို့လည်းတင်းမြတ်မယ်ကျိုးရွယ်သူငယ်ရွယ်သူတို့ရဲ့အရှိစာတာကံကောင်းကျိုးပြုမယ်နည်းနည်းလေးဒေါသစိတ်တွေပေါက်ကွဲတတ်တာလေးတွေကိုထိမ့်ပေးပါလို့ဇာအနေနဲ့မေတ္တာရက်ခံပါရစေမကြခင်ကံကောင်းမယ်လုံငန်းစည်းပွားတို့ဒီချက်ဒီချက်အောင်မြင်လာဖို့တွင်းမြတ်မေလ16ရက်နေ့31နှစ်ပတ်တာကာလမှာမေလ19ရက်နေ့21ရက်ကြားလေးရတော့နည်းခလုံးတိုက်တတ်တယ်မလိုလားအတ္တလေးတွေကြုံတွေ့ရခင်ရှိတယ်ဂယူးဆိုင်ပေးဖို့တရေပြုတ်ပေးဖို့ဆရာမြတ်တာရက်ခံနှစ်ပတ်တာကာလမှာအင်္ဂါသားသမီးဇာတာပရိသားသမီးပရိပက္ခနဲ့ဂယူးဆိုင်ပေးမယ်နေနဲ့နှစ်သွဲကိုဂယူးဆိုင်ဖို့ဆံနေတဲ့နှစ်ပါတာကာလမှာကျင်နေเนาะကာလအယောင်တွေအားဖြင့်အယောင်အသွေးတွေမှာအစိမ့်ရောင်အပြာရောင်ငွေးနေတန်နေငနေနဲ့ဝစ်ဆင်ချံဂယူးဆိုင်ပေးပါနေအိမ်နဲ့အပြည့်အစိမ့်မြဆုံးပြည့်ပေးပါအိုးအိမ်အိမ်တွင်းမှာမလိုလားအပ်တဲ့เนาะမိသားစုသားနဲ့မိအမီးနဲ့သားเนาะမိသားစုကြမှာစိတ်ဝမ်းပွဲတာဇာကအငင်းအခေါ်ပြဿနာကိစ္စတွေကြုံတွေ့ရခင်ရှိနေတယ်ခယူးဆိုင်ပေးဖို့တရေပြိုးပေးဖို့စာအနေနဲ့မေတ္တာရက်ခံပါရစေ။ကံကြမ္မာကံစားတာယာတိဂျုံနက်ခတ်တွေကြည်တဲ့အခါမှာအကျိုးပေးကိင္ကနံအဖြစ်ရှောက်ကိင္ကနံနှစ်ကိင္ကနံသုံးညာကိင္ကနံတို့အကျိုးပေးပါလိမ့်မယ်။ကောင်းကျိုးတမှုထူးခြားမယ်။နှစ်ပတ်တာကာလတော်တွင်မှာဘေးဆိုးရန်ဆိုးအန္တရာယ်မကောင်းသောအကြောင်းတရားဟူတံများကင်းစင်ဝေးစေဖို့အတွက်ကံကောင်းချက်ကပွဲချင်းဖြစ်စေဖို့ဘဲဘူးကြောင့်ထမင်းစီဆန်ကတ်လို့ပူဆော်ပေးပေးပါဘေးဆိုးရန်ဆိုးဘေးဒုက္ခရန်ဒုက္ခအတိုက်ကပ်ခုတာများလဲကင်းစင်ဝေးမယ်စိတ်ဤချမ်းမှကိုရင်ချမ်းသာမယ်တောင်းလန်းတာလာလန်းတာရမယ်ကုသိုလ်ကံတို့ကောင်းမွန်စေလဲယုံကြည်စိတ်ချလေးနဲ့စွာဖြင့်မိမိတို့ဝဲနတ်တော်တန်ငင်းငွေနေမေလ16ရက်ကလေးမေလ32ရက်နှစ်ပတ်တာကာလမှာတနင်္ဂနွေနေ့မနက်ခင်းမြ
နေမင်းနေအိဖျားဝူသော၎င်းတန်နင်းငွေကြိုတောင်းလိုက်သော၎င်းကတ်လူပူဆော်ပေးခြင်းအဖြစ်ကံကောင်းချက်လက်ကွင့်ချက်လုံငတ်စီပါများတိုးတက်အောင်မြင်နိုင်ပါလိမ့်မယ်တန်နင်းငွေသားသမီးအပေါင်းလူရင်းစံတာများတလုံးတစ်ပါးပြေဝနိုင်ပါစေလို့စုံမကောင်းစုံကောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါတန်နင်းငွေသားသမီးများတန်နင်းငွေသားသမီးများလက်ပြီးတော့တနင်္လာအင်္ဂါဗုဒ္ဓကုကြာတပရိတောက်ကြဆနေခန္ဓာနဲ့ခန္ဓာနဲ့တော့ကြာချီတော့နိနံတို့ကိုလည်းဆာဆွေးနွေးဟောပြောပေးသွားမှာပါဇာရဲ့ဒီလိုက်လေးကိုကြည့်ရှုအားပေးကြတဲ့သမင်းရှင်ခနဲ့သာသမြောက်လည်းအထူးကျေးဇူးတင်ပါတယ်လိုင်းဟန်ရှဲပေးတဲ့မိတ်ဆွေများကိုလည်းကျေးဇူးအထူးတင်ပါတယ်အနတ်နဲ့အရရမနေဆန်နဲ့အမြဇာထန်ဟုံးနဲ့တော့၎င်းဘိုင်ဘာမက်ဆန်ဂျာတို့ကလို့တော့၎င်းပိတ်မက်ဆန်ဂျာတို့ကတော့၎င်းဓာတ်ရိုက်ဆက်သွယ်မေးမြန်းနိုင်ကြတဲ့သူမင်းညနေသူပေါင်းတို့ကိုလည်းကျေးဇူးအထူးတင်ပါတယ်နော်ဆရာရဲ့အကင်ဆောင်ထားတဲ့ဖုန်းနံပါတ်တွေကတော့39 53 39 59 69 ဖြစ်ပါတယ်နေဆက်နဲ့အမြဆရာထတို့ကတော့အရှိရဲ့အိမ်တော်ကြီးကျောင်းမကြီးစီးပွားရေးလုပ်မှုကြီးကလေးအမည်ပေးအိမ်တိုင်းသူပန်းနဲ့ရကျောင်းဆောက်တနည်းဖြင့်လောအပ်သောအခါဆိုင်ဆိုင်ပုတ်တင်လောအပ်တဲ့အကြောင်းတရားများအားလုံးဆွေးနွေးနိုင်ပါတယ်နော်သင်လျော်တော့ညာဘူးတော်ကပညာကြော်ကြီးတစ်ခုသာအဓိကလက်တင်ကြော်ပေးရတာပါယုံယုံကြည်ကြည်စိတ်ချလေးနက်စာအနေနဲ့ရရကပေးတယ်မြဲအပရိသတ်ထမင်းရှင်များမိမိတို့ရဲ့ကံကြမ္မာကံစာတာကိုနေဆင်တဲ့အများစားနေနဲ့နေဆင်ဆွေးနွေးဟောပြောပေးလက်ရှိပါတယ်ဟောကံကတော့မနက်9နာရီမှညနေ9နာရီထိဖြစ်ပါတယ်ဆရာရဲ့ဟောကံလေးကတော့တာဂိတကြောက်တိုင်မှတ်တိုင်ကပီတန်မကတ်ရဲ့ဘေးအေးစိတ်ဒီလမ်းထက်မှာတိုင်းနံပါတ်200နဲ့ခွန်ငြိညိတဖက်ဖြစ်ပါတယ်လမ္မာရမမှာတော့မင်းနန္တလမ္မာမှာကမ္မောစာပိုင်ရှိတယ်ကမ္မောစာပိုင်ရဲ့နောက်ကျောကမ္မောစာပိုင်နဲ့ကြောချင်ကပ်ပေါ့နော်ဆက်လက်ပြီးတော့ဆာဆွေးနဲ့ဟောပြောပြီးမှကတနင်္လာသာသမြတ်ကံကြမှာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်တနင်္လာသာသမြတ်ခဏမေလ16ရက်မှာမေလ31ရက်နှစ်ပတ်တာကာလမှာလာကုန်ပိုင်းမေလ25ရက်နဲ့မေလ31ရက်456ရက်ဟာအရန်အရေးကြီးတယ်တဏှာဖြစ်ခလုတ်ခသင်တိုက်တာသူထွက်တာယုတ်ထိကအနာတရားဖြစ်တာစိတ်ပန်းလူပန်းဖြစ်တာတို့ကြုံတွေ့ရတတ်တယ်အရှုကိစ္စမှာစေတနာဝေဒနာဖြစ်တတ်တယ်တဏှာဖြစ်သူများကိစ္စတော်ဝင်ယူပေးတာကိုယ်စားလဲကိုယ်စားဆောင်ရွက်စင်မှန်တာအထုကယူဆိုင်ပေးဖို့သတိပြုပေးဖို့စားနေတဲ့မေတ္တာရက်ကန်တယ်ဇွဲကောင်းပါတယ်တတိလည်းပြောင်းရောက်တဲ့တနင်္လာသားသမီးတွေပါမဟုတ်မခံစိတ်လည်းရှိကြပါလေ။ဒါပေသည့်ဆရာအနေနဲ့စားတာဆက်ဆက်တာလာကုန်ရက်ကလေးမှာကံအလွဲချော်လေးတွေကြုံတွေ့ဖြစ်ကိန်းတမ်းမှာပါဝင်နေလို့ဂယုစိုက်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေ။စားတော့ကုန်လုံငန်းတနည်းအားဖြင့်စားစီစေးဝါလုပ်ငန်းစီးပွားရတုံနဲ့ပတ်သက်ပြီးတော့ကောင်းကျိုးပြုံးမယ်။နန်းနယ်လေးဂယုစိုက်ပေးရမှာကနေတုံနန်းတို့တနင်္လာသားသမီးတောက်ကြသားသမီးအင်္ဂါသာသမီးသဟသတ္တမတိမမြဖြစ်ရတတ်တယ်အင်္ဂါတောက်ကြတနင်္လာနေတုန်န်သူကတော့တနင်္လာပါနေတယ်မရှိမငန်းမတိမမြမပြိမလဲတို့ဖြစ်ရတတ်တယ်ပြိုရွယ်ငယ်ရွယ်သူတို့ရဲ့ချစ်ရှင်မြတ်တာကောင်းတယ်အိမ်အောင်ရှင်မြအဖို့အိမ်အောင်ရေးစားတာကောင်းမယ်အလူအဒန်းတွေမမျောနေပတ်လောက်ကင်ပေးရမယ်ตาရင်နာရင်ရဲ့ရေးရွာရဲ့ကိစ္စရက်တွေဥစဉ်ဥဆောင်စင်မဆောင်ရပေးရတာပူတော့ကံထူရတဲ့ကြောင့်တွေ့ရတတ်တယ်စိတ်တော်သားလေးနဲ့ထိမ့်ပေးရမယ်အရှုပ်ကိစ္စတွေအရှုပ်ကိစ္စတွေမှာအရာရာကိုအမယုံမလျှောက်ဂယုစိုက်ပြီးဆောင်ရွက်တတ်နေရပါဘူးနည်းနည်းလေးလွှဲလျှောက်မှုတွေဖြစ်တတ်တယ်ဒါလေးကိုဂယုစိုက်ပေးဖို့စမေတ္တာရက်ခံပါအစိအကျိုးပေးကိင္ကနအဖြစ်လေးကိင္ကနရှစ်ကိင္ကနတုံညာကိင္ကနနဲ့အကျိုးပြုမယ်နှစ်ပတ်တာကာလတော်အတွင်းမှာနော်နောက်လုပ်ငန်းကြီးပိုင်းနဲ့ပတ်သက်ပြီးတော့ငွေကြေးကိစ္စရက်တွေအဆင်ပြေမယ်ကျန်းကြာနေတဲ့ကိစ္စတွေလည်းအလိုလျောက်အကျိုးထူးသွားမယ်။နည်းနည်းလေးစိတ်ရှိပေးရမယ်။သီးခံပေးရမယ်။ဂယုစိုက်ပေးမယ်ဆိုရင်အတော့အတန်အသင့်အတန်ဇာတာကံလေးတွေကောင်းမွန်မယ်။စီးပွားကံလည်းတတ်မယ်။ဇာအနေနဲ့ဇာတာရာသီဂျုံနက်ခတ်တွေကံကြမ္မာကံဇာတာဆက်ဆက်တာအခိုင်မှဆိုရင်ဒီနှစ်ပတ်တာကာလလေးဂယုစိုက်ပေးပါ။နောင်များနောင်များကက်ဆုံနေရောနောက်ပိုင်းမှာဇာတာကံလေးတွေမြင့်လာဖို့အနေထားလေးတွေလည်းတွင်းမြင့်ချောင်းထန်လောင်းပြောချပါရစေ။ကျမကြီးစာတာအဖြစ်ကျမကြီးမှာသွေးနဲ့ပတ်သက်တဲ့ကျမကြီးသွေးအားနေတာသွေးတိုးတာသွေးထွက်တန်ရုပ်ထိခအနာတနဲ့တတိပြုတ်ပေးရမယ်အဆုတ်လေးပြောင်းတာအဆက်ဟုတ်လားအတောက်နေတာအစအတောက်
เนาะธรรมเตราออกอานะสิกตะภิยาตัตตะพุทโธอสาตောက်ตุเนี่ยปัตตะภิกะยุไสไปมามะเตราปอเนาะเอกะยุไสไปมากะเหมี่ยวผัดเหมี่ยวป้ายก็ขยี้ตวาดลาละกะยุไสไปเมตะเนลาเนี่ยมวยเนเนอเนียงอสิงหังวันสัตตุไอ้หมี่โตวิสสนะเหมี่ยวเนเนกะยุไสไปมานัมมองนัมเมดิภิยาตัตตะนัมเมงมากาวนะดิအလားတွားချက်လာချက်ကောင်းချက်လက္ခဏာမရှိတဲ့အကြောင်းတရားတွေကြုံတွေ့ရတတ်လို့ဂယုဆိုင်ပေးဖို့တရေပြုတ်ပေးဖို့စားနေတဲ့မေတ္တာရက်ခံဗျာစေနှစ်ပတ်တာကာလမှာကံကောင်းချက်လုပ်ငန်းစိပဖြစ်ထွန်းချက်ကောင်းကျိုးတို့အတွက်နွားနိုးတစ်ခွက်နေအိမ်ဖျားကိုကတ်လို့ပူဆော်ပေးပေးပါတော့မဟုတ်မွေးနံတော့တန်နန်းလာချိုတောင်းလိုက်တော့လကောက်ရုံရုံချင်းချင်းမပြတ်မကွက်ကတ်လို့ပေးပါဒါဆိုလို့ရှင်တင်းလင်းရတော့ကံကောင်းချက်စိပွားရေးစားတာလုပ်ငန်းတို့နဲ့ပတ်သက်ပြီးကကောင်းကျိုးအဖျားဖျားကောင်းကျိုးရရနော်ဖြစ်ပေါ်လာပါလိမ့်မယ်တနင်္လာသားသမီးများလူရင်စန္ဒာများတလုံးတစ်ဝပြေဝနိုင်ပါစေလို့ကျွန်တော်များပုံနာတော်ပြီးတဲ့ဆရာနဲ့ထုံးမဆုံးမကဆုံးတော်မြတ်တာပို့တာအပါတယ်ဆက်လက်ပြီးတော့ဆန္ဒနဲ့ဆွေးနွေးပေးမယ်နင်းနံလေးတစ်ခုကတော့အင်္ဂါသားသမီးများရဲ့ကံကြမ္မာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်မင်္ဂလာပါအင်္ဂါသားသမီးများရဲ့ကံကြမ္မာကံစာတာဆဆက်တဲ့အခိုက်မေလာမာလာပိုင်း31ရက်မှနော်မေလာ16ရက်16ရက်မှ31ရက်လာကုန်နဲ့လာမကုန်ခင်ကာလကြာနော်မေလာ16ရက်မှမေလာ31ရက်လာကုန်နှစ်ပတ်တာကာလမှာအင်္ဂါသားသမီးများနည်းနည်းလေးစိတ်ပန်းလူပန်းဖြစ်ရတတ်တယ်ရှိတ်ကုန်လက်ပန်းတာပန်းတိုင်းကိုရောက်ဖို့အတွက်အနားဟလာစူးစားနေတာနေမနာညာမနာဟလာနေမအညာမအစူးစားနေတဲ့ကြာမှာမလုံလိုက်တဲ့လူတွေကိစ္စတွေကြုံတွေ့ရတတ်တယ်လူနေလူညာခံရတာပျောက်ပြက်ပျက်စီးဖြစ်တာစိတ်အနှောက်အယှက်တိုက်ခိုက်ခံရတာတွေကြုံတွေ့ရတတ်တယ်သို့တော်ညာလေအဆိုးထက်ကအကောင်ကျွေးမိတို့ဆောက်ခင်းရတာကျွေးမိတို့ကင်းစဲနာလန်းဆန်းတက်ကြွပျော်ပါရတာပျော်ရှင်ပွဲပွားလန်းတပ်ပင်ဂီတစာပေအမှုပညာဝါသနာကောင်းကျိုးတို့တက်မှုထူးခြားမယ်နှလုံးသားကြီးနဲ့ပတ်သက်ပြီးမသိမမြမပြင်မလဲဖြစ်ရတတ်တယ်အိမ်တော်သည်များဖို့အိမ်တော်ရေးမသိမြတတ်ပါမေလ20နှစ်နဲ့မေလ26ရက်ဂျာကာလာလေးအိမ်တော်ရှင်များဖို့အိမ်တော်ရေးအစင်မပြေတတ်ပါနားလည်းမူပဲမလားမရှိမငန်းဆက်ဆံခံရတာဒီနော်နာကျင်စရာလေးတွေဖြစ်ပေါ်တတ်တယ်ဒါကိုစိတ်အုံနာအိုင်တမမထဘဲနဲ့ပြပြလဲလဲငန်းပတ်ဆောင်ရွက်သွားတာကတော့အကောင်းဆုံးပါနော်နင်းနဲ့အားဖြင့်နေနတော်အဖက်စနေသားသမီးဗုဒ္ဓဟူသားသမီးရံကိုရှောင်ကျင်ပေးပေးပါတိုက်ခိုက်တာရံမူတာရံမူတာတို့ကြုံတွေ့ရတတ်တယ်စိတ်အခမ်းမတဲနာလေးတွေဖြစ်ပြတတ်တယ်စိတ်မကောင်းစားတွေကြုံတွေ့ရခင်ရှိတယ်အကျိုးပေးကိင္ကနအဖက်ငါးကိင္ကနခုနှစ်ကိင္ကနတုံညာကိင္ကနတို့အကျိုးထူးစေမယ်နောက်ဖက်မြောက်ပိုင်းရေကြောင်းလေကြောင်းခိပြည့်တွင်းပြည်ပါသွားလာပါလေဒီနန်းနယ်လေးကယူဆိုင်ပေးဖို့လိုအပ်ပါလိမ့်မယ်စီပွားရေးလုပ်ငန်းတော်အဖြစ်စားတာဆက်ဆက်တာရေထွက်ကုန်ပစ္စည်းတည်တည်ဝလံဟလာအတိအနံတိအရွက်ရောင်းချခြင်းလုပ်ငန်းပိုင်းမှာအကျိုးပြုမယ်အကျိုးထူးခြားမယ်ကောင်းကျိုးပြုမယ်မမျော်လင့်ပဲတာမှုနာမှုဘုံဝေးကိစ္စတွေဆောင်ရွက်စင်မှပေးရမယ်ဥသောကတော်ထူးခြားမယ်မိမိနဲ့အိမ်ဖျားကိုမိမိနဲ့အိမ်မှာသမီးစစ်စာကြက်ဥကြောင့်ကတ်လို့ဥစော်ပေးပေးပါဘေးဆိုးရန်ဆိုးမကောင်းတော့ဘေးရန်မကောင်းတော့အတိုက်ခိုက်မကောင်းတော့အနောက်ချက်ဥတ္တမြကင်းစင်ဝဲလို့စိတ်ကြီးကြမ်းမှကိုကြီးချမ်းတာပဲတော်လန်းတာလန်လန်းတာရမယ်လူရင်စန္ဒာများတလုံးတော့ဖြည့်ဝနိုင်ပါစေတော့အင်္ဂါသားသမီးအတွက်ဆုံးမကောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့လိုက်လေးကိုကြည့်ရှုအားပေးနေတဲ့မိတ်ဆွေတွေရောယုံကြည်တောက်ဝလင်းနွားစာဖြင့်ဆရာစင်မပေးအပ်တဲ့ဆရာကိုယုံကြည်စာဖြင့်ဆောင်ရွက်ကြတဲ့ယတိယအစင်မတို့လည်းစေစုဓာတ်ဆိုးပြီးတော့လူရင်စာတားတွေပြေဝပြီးအမောင်ပယောကတွေကင်းစင်ဝဲပြီးအတိုင်းအခအနောက်ချက်တွေကင်းစင်ဝေးပါစေလို့လည်းထက်ဆင်ဆုံးမပါဆုံးတာမေတ္တာပို့တာအပ်ပါပဲ။လိုက်လေးတွေရှဲလေးတွေကောင်းမွန်ဝင်ရေးတာပေးတဲ့သူများကိုလည်းကျေးဇူးတင်ပါတယ်။မအားမလဲကြတဲ့အချိန်အတိုင်းတော့တော်တွင်နှမ်းမှာအချိန်ပေးပြီးဆောင်းရွက်ကြည့်ရှုကြတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်အနန္တအရရဲ့ပြည်တွင်းပြည်ပ
ဘေဒင်နဲ့လက္ခဏဝါသနာရှင်များဘေဒင်မေထမင်းရှင်များအားလုံးကိုလည်းပဲကျေးဇူးအထုတင်ရှိကြောင်းကိုလည်းထပ်လောင်းပြောကြပါရစေ။ဇာနေနဲ့ထက်လက်ဆွေးနဲ့ဟောပြောပေးမယ်နော်။ဆက်လက်ဆွေးနဲ့ဟောပြောမယ်နေနဲ့ကတော့ဗုဒ္ဓကုသာသမီများရဲ့ကံကြံပါကံစားတော့ဟောစတန်လေးပဲဖြစ်ပါလေ။ဗုဒ္ဓကုသာသမီများခင်ဗျာ။မာလာပိုင်းမေလ16ရက်မှမေလ31ရက်လာကုန်တန်ပတ္တကာလအတော်တွင်မှာညာညာနဲ့ခရီးသွားလာခြင်းခရူးဆိုင်ပြရမယ်စီဝန်ပိုက်လေတို့ခါကိုက်ခြင်းတို့နဲ့ပတ်သက်တဲ့ဂျာမန်ကြီးစာတာလေးညံ့နေတယ်အိမ်တော်တယ်များအဖို့အိမ်တော်ရဲ့တင်းမြတ်တယ်ငယ်ရွယ်ပြိုရွယ်သူများအတွက်အရှိရေးကန်စာတာအစစ်မပြေတဲ့ဟုတ်နားလည်းမှုဘဲမတဲ့အရှိရေးကန်စာတာအတင်းအဆောင်ဖြစ်တာမသိမမြတ်မရှိမငယ်ဖြစ်တာတို့ကြုံတွေ့ရတတ်တယ်ဂျာမန်ကြီးစာတာပိုင်းနဲ့ပတ်သက်ပြီးတော့ခရူးဆိုင်ပြရမယ်ခါကိုက်ခါနာတာစေယုစေကပူတာမှုခံယူရတာဒီကြောင့်ပြရပင်တဲ့မှာပါဝင်နေတယ်။နောက်ဇာနေနဲ့ဇာတာဆက်ဆက်တာအခိုက်မှာမေလ18ရက်နဲ့မေလ23ရက်ကလေးမှာဂယုဆိုင်ပေးပါရံညံ့နေတယ်။မလုံလအတဖြစ်တတ်တယ်။ငွေကြေးကိစ္စရက်တွေစုံထုံနေတာမှုဖြစ်တတ်တယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စရက်တွေအထုဂယုဆိုင်ပေးရမယ်။ငွေကြေးနောက်ခက်ခဲတာကြာပြောက်တာဘေးကျမကျအခက်ခက်ရန်ဆိုင်ဖြစ်ရှင်းရတာလေကြုံတွေ့ရတတ်လို့ကြုံတွေ့ဆုံတွေ့ကိန်းနံပါကိန်းကစားကပြားနေတဲ့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေသတိပြုပေးမယ်။လောင်ကစားနဲ့ပတ်သက်တာရှင်းငါနဲ့ပတ်သက်တဲ့ကိစ္စတွေပိစကန်းစားကျွေးမိဆက်ဆက်ကိစ္စရက်တဲ့ပတ်သက်တာလေးတွေစိုင်းရင်းအမာတာတွေကိန်းကနအမာရုံဖြစ်တာလေးဂယုဆိုင်ပေးပါမေလ18ရက်နဲ့မေလ23ရက်အဲ့ဒီဂျားရက်ကလေးအထုငွေကြေးကိစ္စရက်တဲ့နဲ့ပတ်သက်တာလေးတွေဂယုဆိုင်ပြီးကင်တွေပေးပါတရီထားပေးပါဆက်ရင်အလိုနဲ့ပတ်သက်တာတရီပြုတ်ပေးဖို့လဲဆရာမေတ္တာရက်ခံဘုရားစေအတတ်နိုင်ဆုံးတန်င်းငွေသားသမီးတောက်ကြသားသမီးနဲ့တဟဆတ္တမသိမမြတ်ဖြစ်ရတတ်တဲ့စတူရှေယအမခံဆောင်ရွက်စင်မှလောက်ဆောင်လာတို့နဲ့ပတ်သက်ပြီးဂယုဆိုင်ပေးဖို့ဆရာမေတ္တာရက်ခံဘုရားစေအစိမ့်ရောက်အဝေစားငင်းမြန်တော့အဝေစားအစိမ့်နဲ့အနီနဲ့အစိမ့်စัจ जा တော့၎င်းအထအောက်တော့၎င်းဝန်ဆက်တော့၎င်းဗုဒ္ဓဘုနည်းများဝိစိန်ချက်အထုကရုစိုက်ပေးဖို့စမေတ္တာရက်ခဗျာစေမိမိတို့နေဘုရားကိုတော့၎င်းဝန်းနတ်တော့ဗုဒ္ဓဘုချုံတောင်းလိုက်တော့၎င်းလက်ဖက်ထမင်းလေးစာကတ်တို့ပူဇော်ပေးစေချင်ပါတယ်ခင်မင်းတော့ယင်းနီတော့မိတ်ဆွေတို့ရဲ့သာသမီကိစ္စမင်္ဂလာဆောင်ตาဤနာဤပွမ်းလန်းတပင်လုံမေးကိစ္စရက်တိတ်ရောက်ရတာအားပေးဖေးမှပုံရတာကြုံတွေ့ရတတ်ပါလေမလိုလားအဖက်ဇကားရှိတဲ့များတာဇကားအမာရဖြစ်တာမျိုးမတွေးမကြုံရဘူးအထုသတိပြုပြီးတော့စဉ်စားချင်းချိန်ပေးပါစင်ကြယ်ပေးပါလို့ဇာနေနဲ့မေတ္တာရက်ခပါရစေကံကြမ္မာကံတက်လေးတွေဖွင့်လန်းအောင်မွေးနာဘုဒ္ဓကုကြောင့်တောင်းလိုက်တော့လကောက်နေအိမ်ဖျားလိုက်တော့လကောက်လက်ဖက်ထမင်းတပွဲကံလို့ပူဆော်ပေးပါအေကဲတော့ကံလို့ပူဆော်ခြင်းအဖြစ်မကောင်းတော့ပြီးဆိုမကောင်းတော့ရန်ဆိုအန်တယ်များကင်းစင်ဝေးသွားပါလိမ့်မယ်ခင်ဗျာဗုဒ္ဓဟူသားသမ ्या အားလုံးကိုယ်စိတ်ညဖြာကြားမှချမ်းသာပါစေကြောင်းအထုဆုံးမကောင်းဆုံးတော်မြတ်တာပို့တာအပ်ပါလေမင်္ဂလာပါကျွန်တော်များပုံသက်တော်ဘေးဒင်းစာရန်နိုင်ထွန်းရန်ကုန်မြို့တော်မှဆက်လက်ဆွေးနွေးဟောပြောပေးမယ့်နင်းနံလေးကတော့ဂျာတာပတိသားသမ ्या ရဲ့ကံကြမ္မာကံစာတာဟောစတန်အခြင်းများဖြစ်ပါလေ2024မေလ16ရက်မှမေလ31ရက်နှစ်ပတ်တာကာလမှာဇာတာပရိသသမြတ်အတွက်မမျော်လင့်ဘဲနဲ့ခရီးရှည်ထွက်စရာပျော်ရွှင်စရာပါတီပွမ်းလန်းတပည့်တို့ငွေကိစ္စရက်နဲ့ပတ်သက်ပြီးကြုံတွေ့ရမယ်နည်းနည်းလေးသတိပြုပေးရမှာခလုတ်တိုက်တာရှေ့လန်းရှေ့ခွင်းတာရှေ့ချော်လက်ချော်ဖြစ်တာရှေ့ခေါက်လက်ကြတာလက်ပြင်ရှေ့ပြင်တို့အကျော်ပြင်တို့အကျော်ညက်တာအကျော်ခိုက်မိတာလေးတွေဖြစ်ပေါ်တတ်ပါလေအနာတရားသွေးထွက်တာယုံဖြစ်ခင်ရှိတယ်နည်းနည်းလေးဂယုဆိုင်ပေးပါတတိပြုပေးပါလို့ဆာမေတ္တာရက်ခဖျားစေမမျော်လင့်ပဲအိမ်မအထူးဆန်းနဲ့မတ်တတ်တယ်ထူးဆန်းတဲ့ဖြစ်စဉ်မျိုးတွေကြုံတွေ့ရတတ်တယ်ကိုမပြောပဲကိုမလုပ်ဖက်ကိုမသိပဲတလွဲတစော်ဖြစ်တာလေးဆွဆွဲယုံမဖွဲခံရတာလေးလည်းကြုံတွေ့ရတတ်တယ်အိမ်နောင်ရင်းမှာပြစ်တဲ့နာချုပ်ချားတာတယောက်နဲ့တယောက်စိတ်သာပေါတာမတက်ဆိုင်တာလမ်းဖယ်ရတာဒီကြုံတရားတတ်တယ်ငယ်ရွယ်တော့ပြိုရွယ်သူတနည်းစားရည်မတင်မမြတ်မပြင်းမလည်းဖြစ်ခိုင်းတာမှရှိနေတယ်နေလ16ရက်ကနေ
မေလ23ရက်ကိုထို၄5ရက်6ရက်ကလေးကိုအထုကယူဆိုင်ပါတဏှာဖြတ်ဒေါသပေါက်ပွဲတာရှေပါလက်ပါတာသွေးသွားတာယုံဖြစ်တာတွေကြောင်မကောင်းကြားမကောင်းတဲ့ဖြစ်စဉ်မျိုးတွေကြုံတွေ့ဆုံတွေ့ရတတ်ပါလေတဏှာဖြတ်တော့ခုခုခံရတာတံပိုးကြီးပြစ်စီပျောက်ပြက်ပျက်စီးတာမျိုးတွေကြုံတွေ့ရခဲ့ရှိလို့ခယူးဆိုင်ပေးဖို့ဇာအနေနဲ့မြတ်တာရက်ခပါအားစေအရှိတောင်တောင်တောင်အရက်တောင်မိုင်းဒေသတောင်ဖွယ်ရှမ်းတို့သွားလာတာအထုခယူးဆိုင်ရပါမယ်နောက်ဇာအနေနဲ့ဇာတာကန်ချာမဂျုံလက်ခတ်တဲ့ဆတ်ဆက်တာအခိုက်မှာတနန်းလာသားသမီးစက်နေသားသမီးတို့နဲ့တဟဆတမတိမမြတ်ဖြစ်ရတတ်တဲ့စိတ်ဘောတာမတိုက်ဆိုင်တဲ့အကြောင်းတရားတွေပေါပေါက်တတ်ပါပဲအကျိုးပေးကိန်းဉာဏ်တို့အားဖြင့်ဇာအနေနဲ့ဇာတာဆတ်ဆက်တာမှာဆိုလို့ရှိရင်၃ကိန်းဉာဏ်၊၈ကိန်းဉာဏ်၊ခုနှစ်ကိန်းဉာဏ်များအကျိုးပေးပါလိမ့်မယ်။အဝါရောင်အဖြူရောင်အဝါရောင်ဝတ်ဆက်အဖြူရောင်ဝတ်ဆက်တို့ဝိစိန်ကျန်ကယူဆိုင်ပေးဖို့ဇာအနေနဲ့အထုမေတ္တာရက်ခံပါရစေ။မိမိတို့ရဲ့ကံကြမ္မာကံစာတာကံကောင်းစေခြင်းကံကောင်းခြင်းတို့ပေါ်စေဖို့ပေါပေါလာဖို့ကံကောင်းခြင်းများဖြစ်စေဖို့အတွက်တတ်ကြီးရွယ်အိုတန်ခါယဟလူပုဂ္ဂိုလ်မိမိပါဝင်ခြင်းနော်လူပုဂ္ဂိုလ်တဦးတယောက်စေဝါဒါနပြုပေးပါလိန်စေတောက်စေသွားတိုက်တန်သွားတိုက်စေစသဖြင့်စေဝါဒါနပြုပေးပါလို့ကျွန်တော်များအထုမေတ္တာရက်ခံပါရစေကျန်တဲ့များစီတဲ့များလုံငန်းကံများစီပိုင်းများတို့တဲ့အောင်မြင်လာပါလိမ့်မယ်။ဇာတာပရိသသူများအားလုံးကိုစိတ်နှပြကြမ်းမချမ်းသာပါစေကြောင်းဆုံးမကဆုတောင်းမြတ်တာပို့တာအပ်ပါလေ။ဆက်လက်ပြီးတော့ကျွန်မများပုံနဲ့တော်ပြီးရစာရနိုင်ထွန်းရောက်ပုံမျိုးတော်မှာဆက်လက်ဆုနဲ့ပေါ့ပြော့ပေးမယ်နင်းနဲ့လေးတော်ဘူးကတော့တောက်ကြသာသူများရဲ့ကံကြမှာကံစာတာဟောစတန်လေးပဲဖြစ်ပါလေ။တောက်ကြသာသူများခင်ဗျာ2024မေလ16ရက်မှမေလ31ရက်နှစ်ပတ်တကာလမှာတောက်ကြသားသူမြတ်ကံကြမှာကံစားတာဆန်းဆက်တာမှာနည်းနည်းလေးခရူးဆိုင်ပေးရမှာဖြားနာတာလေးတွေဖြစ်တတ်တယ်နေထိုင်မကောင်းဖြစ်တာအဖျားတက်တာနေလို့ထိုင်တော့မကောင်းတာဒီနှစ်ပတ်တကာလနားပေါ်ပိုက်အထုခရူးဆိုင်ရမယ်မလိုလားဖက်နဲ့ကျွေးမိတင်တာရောင်မဝင်မှဖြစ်တာဒီကြုံတွေ့ရတတ်တယ်စောင်းလို့ရည်နေပဲအိမ်ချမ်းကြီးတိုက်ခန့်တိုက်တာအစာအုံလုံးနဲ့ပတ်သက်တဲ့ရောင်းလုပ်ငန်းကိစ္စတွေအောင်မြင်မယ်။ဝယ်စားလုပ်ငန်းရောင်းလဝယ်လကိစ္စရက်တွေဖြစ်မြောက်မယ်။နည်းနည်းလေးသတိထားမှာကကြားမှရရုပ်တရက်ခန္ဓာကိုယ်ပူပြန်လာတာနေထိုင်မှာကောင်းဖြစ်တာထိုင်မရထားမရကြုံတွေ့ရတတ်တဲ့ရှိနေ။ဒါကြောင့်ကြားမှရပိုင်းနဲ့ပတ်သက်ပြီးအထုခရူးဆိုင်ဖို့သတိပြုပေးဖို့နှစ်ပတ်တာကာလအပူအေးမများတာကြုံတွေ့ရတတ်ပါလေ။ရာသီဥတ္ထုအပြောင်းအလဲချမှာအပူနဲ့အေးအေးချမှာတောက်ကြသားသမီးအပေါင်းနေထိုင်မှာကောင်းဖြစ်တာလေကြုံတွေ့ရခဲ့ရှိလို့ဂယူးဆိုင်ပေးဖို့သတိပြုပေးဖို့စာနေနဲ့အထုမေတ္တာရက်ခံပါရစေ။တောက်ကြသားသမီးရခင်ဗျာမိမိတို့ရဲ့ကံကြမှာကံစာတာရာသီဂျုံနက်ခတ်တေစာတာဆန်းဆက်တာအခိုက်မှာအင်္ဂါသားသမီးစက်နေသားသမီးနဲ့တဟာစာတာမတိမမြတ်ဖြစ်ရတတ်တယ်ဒီနပတကာလငွေကြေးကိစ္စအောင်မြင်မယ်လုံငန်းကြီးပိုင်းနဲ့ပတ်သက်ပြီးမမျောလည်းပဲတင်းတင်းမြတ်မြတ်လေးတွေပေါ့ပေါ့ကောင်းကျိုးလေးတွေထူးခြားမယ်အိမ်တော်ကြီးတာရတယ်တမီးစားကြီးမတာရဘူးအိမ်တော်ရှင်များအဖို့စိတ်ချမ်းသာမှုဖြစ်မယ်တဥ္ပောတဥ္ဖိမာတာတဥ္ပောတဥ္ရိုင်းပင်တာတဥ္ပောတဥ္နေထိုင်မှာကောင်းတာပြုစုရရတာကောင်းကျိုးပြုခြင်းနဲ့ကြုံတွေ့ရခြင်းရှိတယ်အကျိုးပေးကိန်းကဏ္ဍအဖြစ်တိတ်ကိန်းကဏ္ဍရှောက်ကိန်းကဏ္ဍရှစ်ကိန်းကဏ္ဍများအကျိုးပေးမယ်ရှစ်ကိန်းကဏ္ဍရှောက်ကိန်းကဏ္ဍတိတ်ကိန်းကဏ္ဍများကောင်းကျိုးပေးမယ်မလိုလားဖက်အနောက်ဖက်ချမ်းအနောက်ပိုင်းအနောက်ရဲ့ဆုစုတို့သွားလာတာဂယုဆိုင်ပေးဖို့ဇာနေနဲ့မေတ္တာရက်ခံပါစေ။ကံကောင်းခြင်းများကံပွင့်လက်ပွင့်လောက်တိုင်းကိုင်းနဲ့စီးပွားကံလေးတဲ့ကောင်းစိတ်တို့ရဲ့အတွက်ရေတံဘူးတဘူးမွေးနံတော့တောက်ကြချိုတောင်းလိုက်တော့၎င်းနေအိမ်ဖျားလိုက်တော့၎င်းတက်ကြီးရွယ်ဥလူပုပ်ကုန်မိဘခင်မင်းရင်းနှီးသူတော်တော်၎င်းရေတံဘူးတဘူးမေတ္တာလက်ဆောင်ပေးပါ။နေအိမ်ဖျားလည်းကတ်လို့လိုရတယ်တောက်ကြချိုတောင်းမှလည်းကံလူပူဆော်လို့ရပါတယ်။လုံရင်စာနာများတလုံးတဝပြေးဝနိုင်ကြပါစေ။တိလိုတာများမေးလိုတာများရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 45 39 39 0 9 6 6 9တင်9ထုတ်ထဓာတ်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်။တောက်ကြသားများအားလုံးကိုယ်စိတ်နှပြကြားမှချမ်းသာပါစေကြောင့်အထူးဆုမွန်ကောင်းဆုတောင်းမေတ္တာပို့သအပ်ပါတယ်။ဇာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေ့နဲ့လေးကတော့စနေသားသမီးများရဲ့ကံကြာမှာကံစာတာဟော့စတယ်လေးပတ်ဖြစ်ပါစနေသားသမီးများခင်ဗျာ
2024 เมษายน2566ရက်နဲ့เมษายน2531ရက်လားပေါ့နှစ်ပတ်တာကာလအတော်အတွက်မှာတတိပြုပေးရမှာကစိတ်မတည်မငြိမ်ငြိမ်ဖြစ်ရတတ်တယ်။တဏှာဖြင့်ဝမ်းနည်းစရာကြေခွဲစရာဖြစ်စဉ်မျိုးကြုံရတတ်တယ်။တမီးစားကြီးအိမ်နောင်ကြီးမပြေမလဲတာမျိုးတဏှာဖြင့်သူတပားရဲ့ဖီအားပေးတဲ့ပြဿနာကိစ္စရက်တည်းအိမ်ချမ်းကြီးရောင်းဝယ်ရေးကိစ္စကျွေးမိရှိငါထားတဲ့ကိစ္စတဏှာဖြင့်တရားရုံရုံးပြက်ခန္ဓာကိစ္စရက်တည်းနဲ့ပတ်သက်ပြီးတော့စိတ်မကောင်းစားသတင်းကြားရတာတဏှာဖြင့်ဆုံးဖြုတ်နစ်နာမှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးကြုံတွေ့တာအထုကယူဆိုင်ပေးရမယ်ကြားမရည်ပိုင်းနဲ့ပတ်သက်ပြီးစားတာဆန်းဆက်တာအစာအိမ်အထုကယူဆိုင်ပေးပါတဏှာဖြင့်အစာအိမ်ပိုင်းနဲ့ပတ်သက်တဲ့ကြားမရည်မကောင်းပါအစာရင်ထီးနာတာမမျော်နယ်ပတ်အစာရင်ရုတ်တရက်ဖြစ်ပေါ်တာအစာအတော့မှားရွနာတဏှာဖြင့်နေထိုင်မကောင်းဖြစ်ဆံလာတာတွေပြုံဆိုင်ကြီးစိတ်ငြိစက်ကတက်ရောက်ပူတာရတာတွေအစာရင်ဥတက်ပေါက်တာတွေဒါမျိုးကိစ္စရက်ကလေးတွေဇာစာတာဆန်းဆက်လိုက်တဲ့အခိုက်မှာဆိုရင်ဂျုံသွားဂျုံခွင်ရာတီဂျုံနက်ခတ်တွေကြီးလိုက်တဲ့အခိုက်မေလ18ရက်နဲ့မေလ28ရက်ဆယ်ရတာကာလလေးကြာမိုက်ပုံပြီးခရူးဆိုင်ပြေးအစာမအိမ်မအချိန်မဒါတွေကကြားမရအထောက်ပံ့ဖြစ်စေမယ်မနေမနာစူးစမ်းတာတွေဟာလာညာအညာနေခရီးတွေနေဆိုင်ညာဆိုင်တောင်းဝန်တရားတွေကြားမှာအစာမအတော့ငါးကြီးကြားမိုင်းစာတာဖြစ်မယ်တန်လျာအဖြစ်တောက်စားတက်သူတို့ပို့ပြီးခရူးဆိုင်ပေးပါတော့ဇာနေနဲ့မေတ္တာရက်ခံပြားစေတန်ငင်းငွေသားသမီးကြာတာပရိသားသမီးတို့နဲ့မတင်မမြတ်မပြည့်မလည်းဖြစ်ရတတ်တယ်လက်မရေးထိုးတာစာချုပ်စာတတ်ချုပ်ဆိုတာလုံငါးစီပါလောက်ကိုင်းတာစတ်တူရောင်းလာဝန်နဲ့လုံငါးဆောင်ရက်တာသတိပြွမယ်မလိုလားဖဲကာဆဲရင်အိမ်ချမ်းကြီးဝဲယူခြင်းညချောင်းကျဲပေးပေးပါတောက်ကြသားသမီးဆန်နေသားသမီးအင်္ဂါသားသမီးနင်းနဲ့နင်းနဲ့နေထမ်းပါကန်နေနေတဲ့နင်းနဲ့ဟာဆန်နေသားသမီးကဖြစ်နေပါလေဒီနပတ်တကလားအတင်ဆုံးစာတာရှက်ဖြစ်နေဒါကြောင့်ဆရာအနေနဲ့စာတာလေးနဲ့ပတ်သက်ပြီးခရူးဆိုင်သိချင်တယ်ဂျောင်းမန်ဝယ်ပါမလားပါဘူးဖြစ်နေတယ်ဆုံးချုံနင်းနာမှုဖြစ်တတ်တယ်တနည်းအားဖြင့်ရောင်မဝယ်မှာဖြစ်ကင်းရှိနေတယ်ဒါကြောင့်အိမ်ချမ်းကြီးဝယ်မယ်တို့တိုက်တာအဆောက်အအုံဝယ်မယ်တို့ဆံရပေးရှင်မယ်ကိစ္စရက်တည်းများဒါမဲ့လား6လပိုင်းလာစမ်းပိုင်းမှာဆောင်ရက်ပါဒီနပတ်တာတနည်းအားဖြင့်ဆွမ်းနာစာပြောထားတဲ့မေလ18နဲ့မေလ28ဆက်ရက်တွင်းကတကယ်ကိုစာတာလေးကအညာပိုင်းထက်ရောင်းနေတဲ့အတွက်လောက်တာကင်နာလေးတွေအထုတတိပြုတ်ပြီးဆောင်ရက်လာမှတောက်ဝင်ကြမယ်မိမိတို့ရဲ့ကံကြမ်းမှာကံစာတာချုံနက်ခတ်လုံငန်းစည်းပွားလေးတွေကောင်းမှုစေလို့တဲ့အတွက်မွန်းနံတော့စန္ဒီချုံတောင်းလိုက်တော့၎င်းနေအိမ်ဖျားလိုက်တော့၎င်းကြာဆန်းကြောတပတ်ကံများကတ်လူပူဆော့ပေးခြင်းအဖြစ်လုံငန်းကင်ရစည်းပွားများတို့တက်အောင်မြင်နိုင်ပါလိမ့်မယ်အကျိုးပေးကိန်းငန်းတို့မှာပိုကိန်းငန်းနှစ်ကိန်းငန်းလေကိင်္ဂနာများကောင်းကြွထူပါလိမ့်မယ်စနေသားသမျှအားလုံးလွန်ရင်ဆန္ဒများတလုံးတစ်ပါးပြေးဝနိုင်ပါစေလို့ဆုံးမခေါ်ဆုတောင်းမြတ်တာပို့တာအပ်ပါတယ်တနင်္ဂနွေသားသမျှအစစနေသားသမျှခုနှစ်နှစ်ခုနှစ်နာတော့ခုနှစ်သားသမျှအပေါင်းလွန်ရင်ဆန္ဒများတလုံးတစ်ပါးပြေးဝနိုင်ကြပါစေကျွန်တော်များပုံနာတော်ပြီးရင်ဆာရနိုင်ထွင်ကံကြမ္မာကံစာတာမေလ16ရက်မှမေလ31ရက်နှစ်ပတ်တာကာလအချင်းချုပ်များဟောပြောချက်သားနဲ့ဖြစ်ပါတယ်မတိနာမလဲတာများမတိမရှင်ရတရားတို့နဲ့ပတ်သက်တို့တိလိုတာများရှေ့ခံရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39945လုံး39045လုံး6965တို့တက်စာကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်တင်းမြတ်တော်ညာပူတော်ကားဖြင့်ဆရာကိုမေးမြန်းနေကြတဲ့ဓမ္မရှင်များအားလုံးအောင်မြင်နိုင်ကြပါစေတိုးတက်နိုင်ကြပါစေလို့ဆုမကောင်ဆုတောင်းမေတ္တာပို့တာအပ်ပါတယ်ဆရာရဲ့ဗေဒိန်တဲ့လက္ခဏာဆွေးနွေးဟောပြောတဲ့ဟောကံလိပ်စာလေးကတော့တာဂေတကြောက်တိုင်မတိုင်ကပိတလ်မကရဲ့ဘေးအေးစေဒီလန်တိုင်နံပါတ်နေဟနဲ့ခွန်နေညီထဗမာအီယာကွက်ဒေါပုံညွန်းနယ်ပဲဖြစ်ပါတယ်မနက်9နာရီမှညနေ9နာရီထိနေစင်တာမြခုနှစ်ရသားသမီးတို့ရဲ့ကံကြမ္မာကံစာတာဟောစတန်လေးကိုဆွေးနွေးဟောပြောပေးလည်ရှိပါတယ်ခွန်ရသားသမီးအားလုံးကျမ်းမာချမ်းသာကြပါစေလို့ရင်းစာတာများတလုံးတစ်ပါးပြည့်ဝနိုင်ကြပါစေ။ဩရှာသူရောရှာသူရောရှာ။ဘာကြည့်ပြစေရောဒီသမန္တရိယောဒါစိတ်ကြစီကဓမ္မဘုရုဝရဏစိတ်က
Kadaro ma budanya menya udabzi